အိမ်ဆိုဒီမှာကျွန်တော်တို့ရဲ့လက်ရှိဘဝကိုပုံမှန်ကောင်းမွန်စေနိုင်တဲ့အရာပဲဖြစ်ပါတယ်တော့အာကျွန်တော်တို့အိမ်ဘက်ချမ်းပါဒီအိမ်အခုတော့လောလောဆယ်တော့ကျွန်တော်မြေရောက်ပါရွှေကုန်းဖျားအရှိဘက်ပုံမှာရှိရတာအာဒါပေမဲ့တကယ်ပြောရမယ်ဆိုလို့ရှင်ဒီလမ်းကအစရွှေကုန်းဖျားရဲ့ compound ထဲမှာပါနေတာဒါပေမဲ့အရင်တော့တော့ဒီလမ်းကိုဟိုဒီပိုက်လုံးလမ်းလို့ခေါ်ရယ်အခုလည်းပိုက်လုံးလမ်းခေါ်တော့ပါဒါပေမဲ့ဒီရွှေကုန်းဖျားကိုပေးရဲ့ရှေးတွေဒီကနေတော့နောက်ပိုင်းတော့အခုဒီကျွန်တော်နေအိမ်နေဆောက်လာဒီအိမ်ကအခုဒီမှာတိုက်သုံးလုံးရှိရပါအဲ့ဒီကတလုံးကကျွန်တော်အာဒီဒီလမ်းထဲမှာစဆောက်လာဆောက်လာဆိုတော့ကျွန်တော်ကဒီအပေါ်ဥစက်လေးကိုစတွေ့တဲ့အချိန်မှာဒီဒီဟာရိုးရိုးတိုက်ခဲမှာဘာမှဟိုလိုထူကြဘာမှမရှိဘူးဒါကျွန်တော်တို့အဲ့အားလေးကိုဝယ်ပြီးတော့စပြီးပြင်တာနှစ်နှစ်လောက်ကြာတော့အခုဒီဟာလေးကျွန်တော်စိုက်ပြရင်ဒီဘက်ချမ်းတော့အာကျွန်တော်တို့ဟိုပုံမှန်တကယ်ချင်းနေနဲ့အများကြီး chilling လုပ်နေတဲ့နေရာပေါ့နော်ဒီနေရာကတော့အာအများကြီးကျွန်တော်တို့ရုံးပါလေလူကအယောက်20လောက်အများကြီးရှိဆိုဒီမှာကျွန်တော်တို့အများကြီးညဆိုလို့ရှိရင် chill နေနေရာပါဒါကကျွန်တော်အပြင်ဟို outdoor area လေးတော့ဟုတ် idea ကတော့နေ့ရက်လုံးတူတူပေါ့နော်ဒီအင်းအားစပြီးတော့ဟိုဝယ်ခဲ့အခုလမ်းထက်ခင်နေရဝယ်ထားအဲ့တော့ဝယ်တော့ဆိုလို့ရှိရင်ဒီအခန်းလေးက busy ကြောင်မကြတဲ့လူနေခွင့်တော့မရှိသေးဘူးပေါ့နော်မရှိသေးတဲ့အချိန်မှာဘာမှမပြီးသေးတဲ့အချိန်လေးမှာအလိုဝယ်ပြီးတော့နောက်ဆုံးလူနေခွင့်ကျတဲ့အချိန်ကစပြီးတော့နေ့ရက်လုံးလို့တိုင်ပင်ပြီးတော့ပြင်ခဲ့ရပါတော့အာလှေကားကပုံတွေကတကယ်တမ်းတော့ဟာကျွန်တော်ကျိုးဖုံးရိုက်တုန်းကအဲ့ရုပ်ရှင်မှာ setting သုံးတဲ့ပုံတွေပြအဲ့ပုံလေးကိုကျွန်တော်ကအဲ့ထက်ကအရန်ကြိုက်တဲ့ပုံနဲ့ပုံကိုကျွန်တော်ယူပြီးတော့တင်ထားလိုက်တာနောက်ကြလို့ရှိရင်ကျွန်တော်ရိုက်တဲ့ရုပ်ရှင်ပိုစတာတွေပါလေအဲ့မှာလေကောင်းကချိတ်မှာဆိုတော့ frame နေတဲ့ပုံတွေအရင်ခဏထားထားလိုက်တာဟုတ်နှစ်နှစ်လောက်ကြာပြီဗျဟုတ်ဒါတော့စပြီးတော့ကျွန်တော်ဝင်လာတဲ့အချိန်မှာအိမ်ကလုံးဝဟိုဘာမှမရှိဘူးလုံးဝအလွတ်ကြီးရိုးရိုးပုံမှန်တိုက်ခန်းအပေါ်ဆုံးတက်ဆိုတော့တဝက်ပဲပါရဲခန်းပါတော့အဲ့ခန်းကိုကျွန်တော်တို့ဝယ်ပြီးတော့အရင်ဆုံးရုံးကဘက်ခြံကိုပြင်တယ်ပြင်ပြီးရုံးကဘက်ကျမှကျွန်တော်တို့လည်းနေရရုံးပါလေအလွတ်လို့တယ်ပြီးတော့မှအိမ်ဘက်ခြံကိုပြင်ရပါဗျဟုတ်ဟုတ်တယ်ပန်းကျွန်တော်ကပန်းရောင်လည်းမကြိုက်ဘူးပန်းမင်လည်းမကြိုက်ဘူးပန်းဆိုဘာမှမကြိုက်ဘူးဒါပေမဲ့သူနဲ့ရပြီးနောက်ပိုင်းမှာအဲ့ဟိုကသူကပန်းကြိုက်တယ်ဆိုတော့အဲ့အားဆိုလည်းကောစိုက်ပါဆိုသူ့ကိုပြောသူကစပြီးတော့ဒီပန်းလေးကတော့သူပဲစိုက်တာနောက်ပိုင်းတော့ကျွန်တော်လည်းပွင့်လာတော့အရန်လှောက်ကျွန်တော်ပိုင်းတော့သူ့ဟိုကျွန်တော်ပဲလည်းဆက်ပြီးလုပ်တော့ပါတော့အာငါဘယ်လိုလုပ်မလဲဆိုဖြစ်လာဒီဒါပေမဲ့ပန်းပွင့်တဲ့ idea ကတော့သူ့ idea အဲ့ပေါ်ဆုံးတော့သူကြိုက်တာသူကနံပါတ်တွေသူကဖခင်နဲ့နီနီမှာနေနေတဲ့သူကဖခင်ကိုသူအိမ်ကနေပြီးတော့သူလှမ်းပြီးတော့သူအဲ့လိုမျိုးမန်နေတိုင်းသူဖူးရတာမျိုးသူအရင်တဘောကြရဲဆိုတော့သူကသူအွန်လိုင်းမှာရှာပြီးတော့သူဝယ်တာဒီအခန်းလေးကိုပထမစစချင်းဝယ်တော့ဒီဘက်တချမ်းလေးပဲဝယ်ရပါတော့เนาะနောက်ကြတော့ဩသူကအိမ်နဲ့ရုံးနဲ့သူကတူတူတွဲပြီးတော့အလုံးလုံးချင်တာသူကအိမ်ကနေရုံးကိုသွားတဲ့အချိန်ကိုသူမကုံချင်ဘူးတဲ့သူအလုံးလုံးချင်လဲသူကညဘက်လဲညတနိုင်လဲရနိုင်လဲလုပ်တယ်ဆိုတော့သူကဟိုဘက်ချမ်းအောင်မှာသူကရုံးကန်ဖြစ်လို့မယ်ဆိုပြီးရုံးနဲ့အိမ်နဲ့တွဲရဲဝယ်လိုက်တာပေါ့เนาะအပေါ်ကတစ်ထက်ကြတော့ဒါအိမ်အတွက်တည်သက်ထားလိုက်တာပေါ့ဒီဘက်ချမ်းအိမ်ကတော့ဒါအရှိပိုင်းလေးနဲ့ခနေစားခံကိုအဲ့လိုပေါ့လို့ဟုတ်အထက်ဘက်ကအပြင်မှာပူတယ်ခုချိန်အရင်ဆုံးကပေါ့ဒီခန်းအကြောင်းရှင်းပြမယ်ဒီခန်းကတော့ကျွန်တော်တို့အိမ်မှာ join သုံးခုလုံးပေါ့နော်ဒီဘက်ကရုံးခန်းကိုသွားဒါကျွန်တော်အပြင်ကဝင်နေဟာလေဒါကျွန်တော် kitchen နဲ့သွားခဲ့အဒီခန်းထဲမှာကျွန်တော်ရဲ့ဒါရုံးခန်းမှာကျွန်တော်ပဲဒီမှာထိုင်ပြီးတော့အဓိကများသွားပြင်အလုပ်တွေကိုကျွန်တော်တယောက်တည်းလုပ်တဲ့ခန်းပြီးတော့ဒီနေရာကနေပြီးတော့ကျွန်တော်ဟိုဘက်ရုံးခန်းကိုလည်းလုပ်ခြင်းဟိုဘက် BM meeting ခန်းကိုသွားလို့ရတယ်ကျွန်တော်ထမင်းစားလို့ဝင်လို့ရအပြင်ကိုလည်းကြည့်လို့ရတော့အဓိကကျွန်တော် personal account တွေပါဒီထဲမှာကျွန်တော်ရုပ်ရှင်ရိုက်တုန်းကပစ္စည်းတွေဒုထရီရိုက်တုန်းကပစ္စည်းအဲ့လိုမျိုးကျွန်တော်ကြိုက်တဲ့ personal ပစ္စည်းတွေကိုသိမ်းတာကြီးမှာအဲ့တော့ဟိုကျွန်တော်အိမ်ဘက်မပြရင်ရုံးခန်းအချင်းကြိုက်ပြရမယ်နော်ဟုတ်လားဟုတ်ပါဒီအခန်းကတော့ကျွန်တော်ကြီးလိုက်လို့ရှိရင်ဒီအခန်းကတခန်းလုံးအဖြူတုတ်ထားတယ်ဗျာ။ဘာလို့အဖြူတုတ်ထားလဲဆိုတော့ဒီအခန်းထဲမှာကျွန်တော်တို့ရဲ့
ဟိုညားသွားဖြစ်မှာเนาะအာအိုင်ဒီယာအဓိကဒီကထတာရုပ်ရှင်ရိုက်တဲ့အိုင်ဒီယာမီတင်လုပ်တဲ့ဘိုင်းလေးဒီခန်းဝင်လိုက်ရင်ကျွန်တော်နင်းညင်များပြောင်းမယ်ဒီဟာကတော့ကျွန်တော်တို့ရဲ့ဟို editing ခန်းမှာဟိုဒါက reception မှာကျွန်တော်တို့သူကရှင်ခုနဟိုဘက်အရှိရနေဝင်လာလို့ရှင်ရုံးဘက်အချမ်းကိုဝင်လာလို့ရှင်ဒီကိုအရင်ဆုံးရောက်တာဗျဒီကတော့ကျွန်တော်တို့ကရုံးဘက်အချမ်းအတွက်ကျွန်တော်တည်သက်လောက်ထားပေးရဲ့ outdoor area လေးပါအဲဒီဟာလေးရဲ့ရည်ရချက်ကရုံးမှာကျွန်တော်ယောက်ျားလေးတွေကြီးပဲပြီးတော့ဟိုမိန်းကလေးဆိုတစ်ယောက်ပဲရှိသူနဲ့ဆိုနှစ်ယောက်ပေါ့နော် smoke car များတယ်ဒီမှာ smoke car များဒီဟာကလုံးဝ smoking area အနေနဲ့ကျွန်တော်တို့ထားထားပေးရဲ့အော်ဒီကဘာ kitchen ညာအဲဒီအခန်းကတော့လုံးဝဟိုရှင်းပါတယ်ကျွန်တော်တို့ပုံမှန်ဟိုထမင်းစားရဲ့ဒီမှာအဲ့တို့ချက်တာပြုတ်တာလည်းလုပ်တယ်အဲပြီးတော့ဒီကဲမအဓိကကျွန်တော်တို့အဲ့ဟိုတီကာလာနဲ့ဟိုဝါယောင်နဲ့ကျွန်တော်တုံးတာကြိုက်တယ်အဲ့တော့ဒီ kitchen drawer တီးတဲ့ဒီရောင်လေးတုံးတာပြီးအပေါ်မှာကျွန်တော်အဝိရှောအခန်းခဲအဲ့ခန်းမှာလည်းဒီရောင်မှာပြန်တုံးတာကြဟုတ်ဒါတော့ဝိတဲ့အပိုင်စားအခန်းပါသူ့အပိုင်ပေးလိုက်ကဲဟုတ်ဟုတ်အပန်းကဟိုဝါလေးဝိရကတို့ပြောသူပန်းကြိုက်တယ်လေအဲ့တော့မအရင်ကဒီကောင်အများကြီးဒီနေ့အပြည့်ပန်းနေပြီလေအဲ့ရန်နစီရှုပ်လို့ဆိုသူအကုန်အပြင်းထုတ်လိုက်တာဒီမှာဒီနားတောက်ချောက်ပန်းဝို့လေဒီပေါ်မှာပန်းဝို့လေဒီနားလည်းပန်းဝို့ဒါဒီဟိုကပေါ့ငါ့ဘုတ်တပုတ်တော့မကြံ့တော့ဒီပန်းလေးညာတာသူအရင်ရှုပ်နေပြီးရဲ့ပန်းကြီးရမ်းညနေပြီးရဲ့အိမ်ထဲမှာဥပ္ပပန်းအစုံမထိုးရအချောက်တီထိုးတယ်အဲ့ဒီနေ့ဒီနေ့အဲ့ပန်းကိစ္စမပန်းသွားဒီရမျိုးလေးရတာဒါလေးရအမှတ်တရလေးပေါ့နော်အဲ့ဆိုအမေလုတ်ပြီးရဟုတ်တယ်တူဖြူခွန်နဲ့လှုပ်ထားတာအဲ့သူဒါသူလက်ဆောင်ပြီးထားပါတော့ဒါတချို့အိမ်မာကြီးရဲ့အရာကြီးဆိုလို့ရှိရင်ငွေကြီးကြီးကတော့အရင်တက်ဖို့မကြည့်ဘူးဒါမဲ့ဝိကိုနှစ်ယောက်တက်တော့အမတ်တရားပစ္စည်းလေးပေါ့ဒါတက်တုံပြူဦးတလုံးလေးကိုသူကအခွန်လေးတွေသူခွာပြီးတော့သူစိတ်ရှိလက်ရှိနဲ့သူလှုပ်ထားသူ့အမေလက်ဆောင်ပြီးတာဒီဟာရေဟိုအနည်းရောက်တစ်ခုအဲ့ပြီးတော့ဟိုဒီညာလေးရောအဲ့ဒါတက်တုံနီဒါတက်တုံနီတက်တုံနီခွန်လေးကိုသူခွာပြီးတော့လေသူလှုပ်ထားလက်ဆောင်ပေးတာအမေဒီဟိုပုံပန်းလေးဆိုလို့ရှင်လဲဒါဆိုဘာမှတန်ဖိုးမကြည့်ဘူးဒါရိုးရိုးပန်းအချောက်ကလေးပဲဒါမဲ့ဒါအမတ်တရပေါ့ဒါဝိ MBA ဘွဲ့ယူတော့အမေကသူက congratulations present နေနဲ့သူကိုယ်တိုင်စီးပြီးတော့ပေးရတယ်ပန်းစီးအနေမလို့ပြည့်ရလို့ထားတာဟုတ်လားဟုတ်ပေါ်တော့ဟုတ်ဒီဟာကတော့ဒါအခုမှကျွန်တော်အိမ်ဒီအိမ်ကကျွန်တော်တို့ထပ်ပြီးတော့အပေါ်မှာထပ်ဆင့်ပြီးတော့စောက်ထားရတာလေးဗျ။ဒီအိမ်ကအပြင်လေးကျွန်တော်အရင်ပြပေးမယ်။အပြင်ကဒီကနေကြီးလိုက်တဲ့ချိန်ကျွန်တော်ခုနကမြင်ရတဲ့ရွှေကုံဖျားတဲ့မြင်ရတဲ့ရှိတယ်။ကျွန်တော်အပင်လေးအဓိကစိုက်ထားရတဲ့ရှိတယ်။ရခင်းလေးနဲ့ညသောပြင်ကျွန်တော်ခိုးဘက်မှာကျွန်တော် breakfast ဆားရတယ်မှာမနက်မိုးလေးလာပြီဆိုရှင်အိမ်မှာထိုင်ပြီးကျွန်တော်အရင်ဆုံးထအောင်ညသောပြင်။ဒါဆိုသူမထသေးနှစ်နာရီလောက်ကကျွန်တော်ကျွန်တော်တယောက်တည်းရှိရချင်းပေါ့အဲ့ဒီချိန်မှာကျွန်တော်အဲ့ breakfast ဆားရဲဖျားကိုခါကြောက်လို့ရှင်ဒီကနေ့လမ်းဖူးလို့ရတယ်ပြီးရင်ကျွန်တော်တချို့အမဟိုအပင်ပေါ့နော်ကျွန်တော်စက်ကူပန်းလေး၄ပင်စိုက်ထားတယ်အဲ့ဒီပင်လေးကပွင့်နေခောက်ဆိုလို့ရှင်ကျွန်တော်ဖျားကိုတကယ်ဟိုအပင်အစစ်လှူသလိုမျိုးပေါ့နော်လမ်းပြီးတော့မြင်နေရအဲ့လေးကျွန်တော်ရန်တော့ကြာဒါကျွန်တော်ရဲ့အပင်ဟို outdoor area လေးပါဒီအထက်ကတော့ living room မှာဒီကောင်ကနောက်လျှောက်ဒီအခန်းကတော့ကျွန်တော်တို့ဟိုအောက်ကဟိုကျွန်တော်ညဘက်အိပ်ပြီးအလုပ်လုပ်တဲ့ stuff တွေပဲတည်တံ့ထားတာအခန်းလေးအဲ့တော့ဒီအခန်းကအပြာနဲ့အဖြူရွယ်တာရှောက်ရှိရတော့အဲ့အပြာနဲ့အဖြူရွယ်ဟာခုနကဟိုပြောဖို့ကြံခဲ့တာကျွန်တော်ကဟိုအများတန်းဟိုခီးသွားပြည့်တယ်ဟိုအိပ်ပရဆိုလို့ရှိရင်သွားပြည့်တော့များသွားပြည့်နဲ့သွားလို့ရှိရင်ယူရုပ်ကိုပဲသွားပြည့်တာများတယ်သွားပြည့်တော့အဲ့မှာကျွန်တော်အရင်ကြိုက်တဲ့အိပ်ဟိုပေါ့နော်ပြင်သစ်က The Louvre Museum သာရှိတယ်အဲ့ museum နဲ့ကအခန်းတစ်ခုပေါ့နော်အဲ့အခန်းတစ်ခုပုံစံမျိုးကျွန်တော်အိမ်ွယ်လို့ရှိရင်စောက်မယ်ဆိုတာအများကြီး idea ရှိရဲ။ဒီဟာလေးကတော့မျူဇီယံထဲကတခန်းလိုမျိုးပြန်စောက်တာတွေဟာလောကကြီးလိုက်လို့ရှိရင်ကျွန်တော်တို့ဟိုကျွန်တော် personal item တွေရှိရဲ။ဒါမျူဇီယံထဲကအတိုင်းပဲပစ္စည်းအစုံထည့်ထားတယ်။ဒီကျွန်တော်တို့နှစ်ယောက်အတွက်ပဲတီးတန့်ဟောပါတော့ကြီးလိုက်လို့ရှိရင်ဒီပစ္စည်းလေးကငါတို့ဘယ်တော့ဝယ်ထားတာတိတိလေးကစားကျွန်တော်နေရာမှာထားတာပဲ။အော်ဒီအခန်း story ပေါ့နော်။ပြီးတော့ပြင်သစ်မှာဆိုတော့ပြင်သစ်ကအဖြူနဲ့အပြာကိုသုံးတာများတဲ့အတွက်ကျွန်တော်ကဒီအဖြူနဲ့အပြာအတင်းကိုတောက်လျှောက်ဒီတစ်ခုလုံးသုံးတာဗျာဟုတ်ဒါအဖြားစေဒါတော့ तू အပိုင်စားပေးတာခဲ့ဒီအခန်းကတော့ကျွန်တော်တို့အပေါ်ကကျွန်တော် living room ကို divide လုပ်ထားပါတော့ဒီဘက်အချမ်းကကျွန်တော် living room area ဖြစ်တယ်ဒီဘက်အချမ်းဒီအခန်းကတော့ကျွန်တော်ရုံးကကျွန်တော်တို့ဟို
ครูนี่ไอ้เดียเนี่ยวะเนาะญาเป้โอเคไอ้เดียเนี่ยเลิกด่าจาแล้วไอ้ฉินเลยဆိုလို့ရှင်ဒီခန်းထဲမှာไอ้เดียဒီလမ်းလေးอ่ะจ้ะတော့ကျွန်တော်ဒါလည်းအလုံးက YouTube ပါလုတ်ချင်တဲ့နေရာလေးပြောကျွန်တော်တက်ဝင်ရလို့ရှင်ဒီလိုအရန် white ဖြစ်နေတဲ့နေရာမျိုးဆိုကျွန်တော်တို့အနေနဲ့ arrange ပါခတ်တယ်ဗောနော်ဒီအလန်းဒီလမ်းအတိုင်းပဲတထီရတဲ့ကွက်တီကျွန်တော်တို့ဒုထဝရီမှာအဲ့ဟို antique shop ဟိုဗောနော်သွားပြီးတော့နန်းတိုင်းပြန်သွားလဲခန်းမှာဒီတိုင်းပဲကျွန်တော်ချင်းချင်းလေးတလန်းစောက်ထားတယ်အဲ့ဒီတိုင်းပဲကျွန်တော်ဒီလိုဟာမျိုးလေဒါကတော့ဒီကနေတစ်ဆင့်အယုတ်ရှင်မှာပြန်ပြီးတော့တုံးတာဗောနော်အော်ဒီဘက်ကအာဒီအခန်းကခုနကကျွန်တော်ပြောတဲ့ဟိုကျွန်တော်တို့ရုံးဝတ်သူတွေအဲ့တဲ့နော်ဟိုဘက်ကတော့ living room ပါဗျာကလေးတွေတင်မဲ့ info ဆိုတော့ဟုတ်အဲ့လေကျွန်တော်20ခုနှစ်ခရင်နေထည့်ထားပြီ။လည်းတော့လာပုံမှန်တော့၄ရောက်တော့အဲ့လိုရလူများခါကြတော့လည်း၂ရောက်တကယ်ဝင်အဲ့၈ရောက်အဲ့ကျွန်တော်တို့ဟိုပါဗောအဟိုတယ်ဆာဗစ်လိုလုပ်ထားပြီ။တို့စင်းဝိုင်းဆိုတာလည်းကျွန်တော်တို့ရှေ့ကအိမ်ကအကူအားလုံးကဒီအခန်းကိုဟိုတယ်တိုင်းပဲအကုန်လုံးပြန်ရှင်းပြီးရပြီးလို့ရှိရင်တို့ဒီအဲ့ရခင်းနေရှော့တာကအားလုံးပြန်လုပ်ထားပြီ။ညနေတော့တို့ဝင်အဲ့ရုံပဲ။အဲ့လေးကိုတော့ဒီမှာတို့တက်လုပ်ထားပြီ။လာကောဒီကကျွန်တော်တို့အိတ်ခန်းပါခင်ဗျာ။ထူတာဒီဘက်အခန်းပြဒီဘက်အခန်းကကျွန်တော် roof ကိုပြောင်းလာတယ်ဒီ roof ကကျွန်တော်အခုဒီခန်းထဲဝင်လာတဲ့ဟိုပါပူတဲ့ feeling ရတယ်မယ်ဒီက laundry ခန်းပြဒါပေမဲ့ကျွန်တော်မိုးရသေးလို့ရှင်အဝတ်တွေပါလမ်းမချောက်တာတော့ဖြစ်တယ်ပြီးတော့ကျွန်တော်ဒီ roof ကိုချိန်လာပြီးတော့ဒီထဲမှာအပူကိုတုတ်ထားလို့လုပ်ထားဟိုဒါဆိုတော့နေနေလေးဝင်လာတဲ့ဒီအခန်းထဲမှာအရန်ပူတယ်ပြီးတော့ဒီမှာကျွန်တော်ဟိုမိုးရသေးဆိုလို့ရှင်လည်းမိုးရတော့မိုးအုပ်နေတယ်ဒီအခန်းမှာအဝတ်လမ်းတာအဆင်ပြေအခုဒီချိန်သောင်းအရင်တွေရာဆိုလို့ရှင်တော့ heat ကတအားဝင်တာပေါ့ပြီးလို့ရှင်အရန်ပူရကျွန်တော်အပေါ်ကနေပြီးတော့ light ကကားလိုက်တယ်အဒီခန်းကတက်တက်လေးဒီအမိုးတက်ကွက်ပြီးတော့အဖြူရောင်အကြည်ရောင်လေးထားတာဗျဒါကပုံမှန် laundry လုပ်တဲ့ခန်းပါဟုတ်ဒီခန်းကတော့ကျွန်တော်တို့ခီးရန်သွားတယ်အများသွားပြတဲ့ကြမ်းချင်းကိုသွားပြတယ်အခုကျွန်တော် site ငားနေရှိပါတယ်ကြမ်းတိုင်းသွားတယ်ဟုတ်ဟာသွားရင်တနည်းအားတနည်းတက်စင်းချင်းမတူးပါတော့သွားတိုင်းအပစ္စည်းတစ်သစ်သေးလေးကျွန်တော်တို့လည်းဝဲဝဲလာဗျဒီအခန်းကဟိုအဲ့ဒီကျွန်တော်ပြောရဲ့အပြင်သစ်က The Louvre Museum တဲ့ဟာကျွန်တော်ကြိုက်ပြီးပြန်ဆောက်တာဖြစ်တော့အဲ့ထဲကတိုင်းမှာ museum တွေကလို့ပစ္စည်းတိတိလေးလိုက်ထားတာအစုံပဲအဲဘေးဟာလေးဘေးသင်းနေမဟုတ်ကျွန်တော်တွေ့တိုင်းခီးတိုင်းတားတယ်ပစ္စည်းတိုင်းမှာလည်းကျွန်တော်တို့ရဲ့ကျွန်တော်နှစ်ယောက်တည်းရဲ့အမှတ်တရရရှိရဗျဒီ living room ကကျွန်တော်တို့ဒီဟုတ်ခမင်းစားကန်တက်လာရင်ရတယ်ပြီးတော့အရှိရတက်လာလည်းရတယ်ဗျဟုတ်ပစ္စည်းကြီးကြီးမှရေးသိနေတော့ရှိရလေးကားတက်လာပေါ့နော်အိမ်အတွင်းမှာသွားလိုက်ချင်းဒီလေးကားပြီးတော့တက်လာပေါ့ဒါခမင်းစားကန်နေတက်လို့ရတယ်လေးကားအဲ့ဘက်လေးလေးဆိုတော့အဲ့ဟိုကအမှတ်တက်ဟုတ်ရဲ့အရင်တော့အဲ Airgate Airline မှာဟိုလင်းမယ်10နှစ်ကျော်17နှစ်လောက်လုပ်ခဲ့ရပါဘောเนาะပြီးတော့ဒါဟိုကသူနဲ့ကိုယ်ရဲ့အမတ်တရားဟိုဒီလေးလေဘာလို့ဆိုတော့ तू ကဒီဥပ Airline Airgate Airline ရဲ့အဲ10နှစ်ပြည့် promo video तू ကရိုက်ပေးရအမအေးရိုက်တဲ့နေရာဥပမရှိဥပ flight ပါသွားတာဒါပေမဲ့10နှစ်ပြည့်ပွဲမှာအဲ video လေးကိုပြတော့ तू ကသူလည်းအရင်ပွဲကိုလာတယ်ဝီလည်းရုံးပွဲကိုလာရင်းနဲ့အရင်ပွဲမှာတငယ်ချင်းတယောက်မိတ်ဆက်ပြီးတယ်မှာသူနဲ့တွေ့ရသူက elegant ဆိုတော့ lean ဆိုတော့ okay အဲ့ဆိုလို့ရှိရင်လည်းနှစ်ခုလုံးထားလိုက်မယ်လို့ပြောဒါလေးကတော့သူကြိုက်တယ်တွိုင်းဒါတော့သူကတနက်အရင်ကြောက်တာတကယ်ဆိုသူတနက်အရင်ကြောက်ဒါပေမဲ့ तू ကြောက်တဲ့ဟာကိုတဲ့ तू မကြောက်အောင်သူကိုသူလုံးချင်လို့ဆိုတမင်တက်သူတနက်ဒီအိမ်မှာထားကျွန်တော်တနက်နဲ့ချိန်လိုက်ကျွန်တော်ပြောင်းသွားတော့ကြီးရှိရှိမရှိကျွန်တော်ကြောက်တယ်အဲ့ကြောင့်ဆိုအဲ့ဒါကမရဘူးလို့ဒီဟာကအေး fear ဖြစ်နေတာဟာငါ overcome လုပ်မှရမှာဆိုရအမြဲတည်းအဲ့လိုတတော်တနက်နဲ့အဲ့လိုထားလာပြီးတော့အမြဲတည်းတစ်ခါကျစစ်တက်ကြည့်ဟာကြောက်ပါဆိုကျွန်တော်တယောက်လည်းအဲ့လိုဖြစ်တာပါအဲ့တော့ကန်ဖို့ပြီးရပြီးအောင်သူတနက်ဒီခွက်လေးဒါလေးရတော့ဒီ tulip band လေးတွေကဒါဟောဟောလန်အနေသာလန်ပြီးတော့တဲလာတာအဲ့တော့သူကစကိုင်းများသေးတယ်နိဖာလို့အဲ့တစ်သားချောင်းတွေကိုတဲလာလဲနိ luggage တူလုံးမအားရလဲဝိရခရီးသွားရလေအဲ့လိုတီစီတီစီလေးအញ្ញမ်းတိုက်တာခိုင်ကြအဲ့အဲ့တဲကျွန်လို့ယူသွားအင်ဂျီကိုလွတ်ပြစ်ခဲ့အနှွေးတဲ့အတားပြစ်ခဲ့တော့ပြောအဲ့ထက်တဲလာအဲ့တော့ပြောသေးတယ်ဒါပေမဲ့အခုကြောက်လဲအမတ်တရားပေါ့နော်အဲ့ကျိုးမှဆိုလို့တစ်ခါရဲ့အဲ့လိုထုတ်ပြီးတော့တဲရဒါဒါလေးရတော့ဒါသူဝယ်ထားတာတဲတဲရတဲရပါအဲ့ဒါဟုတ်တယ်ဟိုကအီတလီရုံးမှာပဲထားဟုတ်ဒါကကျွန်တော်တို့ pre wedding သွားရတာကဒီမှာတော့အများကြီးပဲဒီမှာတော့ဟိုနေရာဇုံကပစ္စည်းတွေပဲဒါပေမဲ့အမတ်တရားပထမဆုံးကျွန်တော်ယူရိုကိုသွားရတာကပထမဆုံးကျွန်တော်ရောက်တဲ့နေရာပါနော်ဘာစီလိုနာပါဒါကတော့ကျွန်တော်ကဘာစီလိုနာ fan ဖြစ်တယ် Messi ရဲ့ fan ပါနော်အရင်ကြိုက်တဲ့အတွက်ပထမဆုံးကျွန်တော်ယူရိုကိုသွားတဲ့နေရာကိုကျွန်တော်ဘာစီလိုနာဖြစ်ရွေးခဲ့တယ်အဲ့ပေါ်လုံးကျွန်တော်ဝယ်ပြီးတော့နောက်ထပ်ငါတို့ငားနိုင်ငံတော့အဲ့ဘောလုံးကြီးကိုထမ်းပြီးကျွန်တော်သွားတယ်။နောက်လာလည်းကြည့်ကြရ။ဒါပေမဲ့အဲ့ဘောလုံးပြန်ပါလာတယ်။ဒါပေမဲ့လေတော့သိမရှိတော့ပိတ်နေ။ဒါကျွန်တော်အမှတ်တရထားတာ။ကျန်တာတွေတော့အဲ့ညာသွားပြီးယူရိုကပစ္စည်းတွေများပါတယ်။ဒီပြည်က legendary host ။က
ตาว่าไอ้สิ่งเหล่านั้นว่าเวลาวะเนาะ ตุ้มยาเอ็ดเบียวจ้ะไอ้สิ่งเหล่านี้ยังซีจีเอ็ดซีจีเอ็ดวะแล้วมันกูว่าเลยไอ้ตัวนี้จีเลจีนี่ดอกแต่ตุ้มยาเนี่ยซีจีเอ็ดเบียวมันซีเนี่ยอารมณ์ป้อนเนี่ยที่เขาบอกว่าซีจอดามานี่ฮะตุ้มยาจะรู้ว่าลูบิโอจอดเนี่ยนี่ดอกแต่ทีนี้เนี่ยเราจะเจอรู้ต้องเจอเราไปเสียยันแต่เนี่ยว่าไอ้ยาอุตมีมาลุซีดิโอ้คุยเลยใกล้ผัวเววามันว่าตุ้มใกล้เนี่ยตัวเตี้ยแทบปุ๊บไก่ตัวอะไรไอ้ยาดูมาลีเปลี่ย
ไอ้တော့သူဆူလိုက်တာဆူလိုက်တာဆိုသူနေလို့မှားမယ်မှားတော့0တလုံးတော့မှားတာဒီနေရာတော့ကျွန်တော် favorite spot ပဲဒီနေရာကိုကျွန်တော်ပုံမှန်ဆိုလို့ရှိရင် bay window လို့ခေါ်တာဗျ तू ကဒီလိုပုံစံမျိုးလေးနဲ့ window treatment လေးပါမယ်ထိုင်တဲ့နေရာလေးပါတယ်ခေါင်းအနေနဲ့ bay window ပေါ့နော်ဒီ bay window ကကျွန်တော်တို့ဟိုပုံမှန်ဆိုလို့ရှိရင်တော့ဆာဖတ်ဖို့အတွက်အဓိကထားတယ်ညဘက်တွေပါဆိုရှင်ဖရားကိုဒီကနေကျွန်တော်တက်တက်မြင်လျဒီဘယ်ကတိုင်လဲအဲ့တိုင်ရောက်လာလို့ခွဲသွားဖရားမြင်ပြီးနောက်ဟိုတရင်ကျွတ်တော့မီးမဖောက်လို့ရှိရင်ကျွန်တော်ဒီနေရာနေပတ်ပတ်လည်းမြင်ရတယ်လာပြင်းရတယ်ဆိုလို့ရှိရင်လည်းမြင်ရဒီနေရာကနှစ်နေရာရှိရပါတော့ဟိုဘက်ဒီဘက်ဟိုဘက်ကကျွန်တော်ဖရားကန်ကိုပေးထားလိုက်တယ်ဒီနေရာကကျွန်တော်တို့အမြဲတမ်းလာထိုင်ပြီးဆာဖတ်တဲ့နေရာဗျကျွန်တော်အိမ်လုံးရဲ့ favorite နေရာပဲဒီနေရာကဒီအားကတော့ကျွန်တော်တို့အိမ်ကနေပြီးတော့တောက်လျှောက်ထွက်လိုက်လို့ရှိရင်မြင်ရတဲ့ outdoor area ပါခုနကကျွန်တော်တို့ကြည့်တဲ့ဒီဘက်ချမ်းကအောက်ဘက်က outdoor area ဟိုဘက်ချမ်းမှာဆိုလို့ရှိရင်ကျွန်တော်ရုံးရဲ့ outdoor area ကြည့်လို့ရတယ်ဒီကောင်ကတော့အပေါ်တက်ပေါ့နော်အဲ pent house ပုံစံမျိုးလုပ်ထားတဲ့နှစ်ထပ်ကျွန်တော်လုပ်ထားပါဒါကတော့ခုနကကျွန်တော်ပြောတဲ့ကျွန်တော်မနေ့က breakfast စားတဲ့နေရာပါဒီခေါင်ကဒီနေရာကနေပြီးတော့ကျွန်တော်ထိုင်နေထိုင်ပြီးတော့အပြင်အကောင်လုံးကြည့်လို့ရတယ်ဖျားကိုလည်းလမ်းဖူးလို့ရတယ်ပြီးဒီနေရာလေးကအခုတော့နည်းနည်းပူဝင်ပူနေနေမယ်မနေ့အစောကြီးဆိုလို့ရှိရင်ကျွန်တော် first sunlight ပေါ့နော်sunrise အချိန်နေဆိုရင်ဒီနေရာလေးကွက်တီပဲအရန်ဟိုဟာအစဉ်ပြေးရနေရာလေးကတော့ဒါကျွန်တော်အများလာနေနေရာဟုတ်အာဒီနေရာလေးကကျွန်တော်အသေးပင်စားပင်ပေါ့နော်နောက်ပိုင်းကျွန်တော်တို့ဟိုစားတဲ့ခါမှာ organic မဖြစ်တော့ဟာများရလေဟိုအပင်နေစိုက်တယ်ဆိုလို့ရှင်လည်းအရန်ကမဟို chemical တွေထည့်တာအစင်မပြီးတော့ငါတို့စိုက်ပြီးစားအောင်ကွာဆိုပြီးတော့အဲ့ဒါကျွန်တော်ကငေယုတ်သီးအဆက်အရန်စားငေယုတ်သီးပင်စိုက်တယ်ကျန်တာကတော့အခုဒီမှာဟိုအခု sammy စိုက်ကြည့်နေနေရာပါဟိုဟာတံမြာသီးပင်နဲ့လိမ္မော်ပဲမှာလေးဒါကိုက်လိုက်ကိုက်လိုက်ပြန်ဦးကသေးရောဦးချက်ကျန်းစီလေးကတော့မသေးသေးဘူးအပွင့်တော့ပွင့်တော့ပွင့်နေလောက pure organic လောက်တဲ့ခါကျတော့စီးမထဲတော့အရမ်းကြာတယ်သူကပွင့်လာသီးတာကဒါပေမဲ့အဲ့လိုပဲစီးရပွင့်လာတဲ့ခါကျတော့စားဖို့ဆိုပြီးတော့စမ်းသပ်နေတော့အဓိကတော့ကျွန်တော်တို့ဟိုဘောနော်အိမ်နေအများကြီးရှိကြတယ်ဒါပေမဲ့ဟိုအဓိကအိမ်တစ်ခုကဟိုတံမိုးကြီးရာပေးတာလက်စားလို့ရှင်အဓိကကျွန်တော်တို့နှွေးထွေးရပါတော့ဟိုကျွန်တော်တို့ဆိုတကယ်အိမ်ဆောက်ထားတဲ့နေရာတခြားနေရာမှာရှိပါသေးတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့အတွက်အိမ်ဆိုပြီးရဖြစ်တယ်ဘာလို့ဆိုတော့ဝင်လာလိုက်တာနဲ့ကျွန်တော်လုံခြုံတယ် secure ဖြစ်တယ် warm ဖြစ်တယ်ပေါ့နော်ဒီနေရာလေးမှာနှွေးထွေးတယ်ပြီးတော့အငြင်းတဲ့ဒီနေရာမှာကျွန်တော်တို့ဒီကျွန်တော်နှစ်ယောက်အပြင်ပေါ့နော်မိသားစုလည်းလာတယ်သူ့အဖေမိလည်းလာတယ်ကျွန်တော်ဒီနေရာလေးကအများနဲ့memory ပေါင်းများစွာ share ရတယ်အဲ့နေရာလေးကကျွန်တော်တို့ကတန်မိုးရှိတဲ့အိမ်တစ်ခုပေါ့နော်ပြီးတော့ဟိုဒီဒီကောင်ဆိုကျွန်တော်တို့ပုံမှန်ဆိုညဘက် Friday night out ထွက်မှာ Saturday night out ထွက်မှာကျွန်တော်မရှိတော့ဘူးကျွန်တော်ဘယ်ဘာမှမသွားတော့ဘူးအလုံးမရှိဘဲနဲ့ပေါ့နော်ဘယ်နေရာမှမသွားဘဲဒီနေရာလေးကိုဘားလိုမျိုးဖြစ်သွားအောင်ကျွန်တော်လုပ်လိုက်တယ်အဲ့ဘားမှာရှိတဲ့ music လားဒီအဲ့မှာရှိတဲ့ဟို beverage လားအဲ့မှာရှိတဲ့လူတွေရဲ့ environment လားအဲ့ဒါကိုကျွန်တော်ရအောင်လုပ်လိုက်ပြီးတော့ကျွန်တော်တို့အတွက် Friday Saturday ဆိုလို့ရှိရင်ဒီနေရာလေးမှာပဲတကယ်ချင်းတွေကိုခေါ်ပြီးတော့ပဲအဲ့လိုဘာလို့သွားတဲ့ atmosphere ဖြစ်အောင်လုပ်လိုက်တယ်အဲ့တော့ night out ထွက်တာဆိုတော့ကျွန်တော်တို့တော့ကြာပြီအိမ်ပြီးခဲ့ရမသွားပြတော့ဘူးဒီနေရာလေးကကျွန်တော်တို့အပြင်ဘက်က night out ထွက်တဲ့နေရာပဲအင်းဆိုဒီမှာကျွန်တော်တို့ရဲ့လက်ရှိဘဝကိုပုံမှန်ကောင်းမွန်စေနိုင်တဲ့အရာပဲဖြစ်ပါတယ်